နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ကနေပြောကြားလိုက်တဲ့ဆိုတဲ့သတင်းအကြောင်းပဲဖြစ်ပါတယ်။နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်အနေနဲ့စီးပွားရေးလုပ်ငန်းရှင်တွေကလက်ပေးလက်ရွှေမှုတွေမပြုလုပ်ကြဘူးနဲ့လက်ပေးလက်ရွှေမှုတွေပြုလုပ်တဲ့နိုင်ငံဝန်ထမ်းတွေကိုတိုင်ကြားဖို့အတွက်အော်ဂလာ၂၉ရက်နေ့ကနေပြည်တော်မှာရှိတဲ့မြန်မာအပြည်ပြည်ဆိုင်ရာကွန်ဖရင့်ရှင်ဗဟိုဌ
ြစ်ပြီးတော့နိုင်ငံတနိုင်ငံရဲ့စီးပွားရေးဂုဏ်သိက္ခာကိုဒီနိုင်ငံရဲ့အခရီးလိုက်စားမှုကင်းရှင်းတာနဲ့တိုင်ကြားကြတယ်ဆိုပြီးတော့လည်းနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်အနေနဲ့ကပြောကြားခဲ့တာပါ။ဒါကြောင့်စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ကလည်းလက်ပေးမှုတွေမပြုလုပ်ဘူးနဲ့လက်ပေးလက်ယူမှုမလုပ်ရင်ပေါ့နော်ဒါမလုပ်ရင်ဒါအလုပ်မဖြစ်ဘူးဆိုတဲ့အယူအဆတွေဒါတွေကိုဖယ်ရှားပြီးတော့ဒါတိုင်ကြားကြဖို့အတွက်ကိုနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်အနေနဲ့ကပြောကြားခဲ့ရလဲဖြစ်ပါရဲ့ရှင့်။ဒါရင်နဲ့ပတ်သက်ပြီးတော့လည်းနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်။လာပြည်လာတဲ့ပတ်သက်လို့စိုးရိမ်ပြပါမှုကိုတွေ့ရပါတယ်။ဒါလည်းကောင်းပါတယ်။စီးပွားရေးလုပ်ငန်းရှင်များဟာအခုလိုက်စားဖို့ညက်သက်ပြုဆိုကျွန်တော်တို့နိုင်ငံအတွက်ကောင်းလို့လည်းခင်ဗျာ။ဒါပေမဲ့တချို့ကိစ္စတွေကစီးပွားရေးလုပ်ငန်းရှင်တွေကလည်းဆိုင်ပါတယ်။ဥပမာအဖြစ်လာပြည်လာရေးဆိုတာယူတဲ့လူတွေရှိတယ်မှာပေါ့ကျေးတဲ့လူတွေရှိတယ်။ပေးတဲ့လူတွေကမပေးလို့ရှိရင်ယူတဲ့လူရှိတယ်ခင်ဗျာ။အဲတချို့ကတော့ပြောမှာပေါ့မပေးလို့ရှိရင်အလုံးမပြုဘူး။ဒီကြေရဲဟိုဒီလိုမပေးလို့လုပ်လို့ဖြစ်စီကျမတို့တရားဝင်ပြောလို့ရပါတယ်တိုင်းလို့ရပါတယ်ကျမတို့အရေးယူပါစီးပွားရေးလုပ်ငန်းရှင်တွေကလက်ပေးလက်ယူမှုတွေပြုလုပ်တဲ့ဝန်ထမ်းတွေကိုတိုင်ကြားမယ်ဆိုရင်တော့အရေးယူဆောင်ရွက်သွားမှာဖြစ်ပြီးတိုင်ကြားမှုမရှိဘူးဆိုရင်တော့အရေးယူဖို့ကခက်ခဲမယ်လို့လည်းဒေါင်ဆန်းစုကြည်အနေနဲ့ပြောကြားခဲ့တာပါ။ဒါတွေပြင်ဝန်ထမ်းတွေအလုံးဘာတွေလောက်ကင်နေသလဲဆိုတာအစိုးရအနေနဲ့သိရှိဖို့အဖြစ်နိုင်တဲ့အတွက်ပြည်သူတွေကပါဝိုင်းဝန်းပြောပြဖို့လိုအပ်ကြောင်းကိုလည်းနိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်အနေနဲ့ထပ်လောင်းပြောကြားခဲ့သေးတာဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းနိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ရဲ့ပြောကြားမှုတွေကိုဖွင့်ပြလိုက်ပါတယ်ရှင်။တိုင်းလို့ရပါတယ်ကျမတို့အရေးယူပါမသိကြုံကြုံလို့ယူပါမဟုတ်ပါဒါပေမဲ့တိုင်းနဲ့လူရှိလို့ရှိလို့ရှိရင်ကျမတို့အရေးယူရတယ်ခက်ပါဟိုအများကြီးပြောကြတာဒီတန်းနေရပြီးတော့ဝန်တန်းနေဒီထဲရနေပြီးတော့အခက်လိုက်ဆောင်လို့အင်တာမားလို့ဆိုဝန်တန်းနေအားလုံးမလုပ်နိုင်လို့ဆိုတာအစိုးရအနေနဲ့တည်ဖို့ဆိုတာဟာတကယ်တော့မဖြစ်နိုင်ပါဘူးအားလုံးကနေကိုပြည်သူတွေရနေပြီးတော့ဝိုင်းပြီးတော့ပြောပြမယ်တည်ရမှာနိုင်ငံတော်အစိုးရအနေနဲ့ကတော့ဝန်ထမ်းတွေရဲ့အခရီးလိုက်စားမှုတွေကိုတိုက်ဖျက်ဖို့အတွက်ကိုဦးအောင်ကြည်ဥက္ကဋ္ဌအဖြစ်ဦးဆောင်တဲ့အခရီးလိုက်စားမှုတိုက်ဖျက်ရေးကော်မရှင်အသစ်ကိုဆိုရင်တော့ပြီးခဲ့တဲ့2019ခုနှစ်နိုဝင်ဘာလ23ရက်ကစတင်ပြီးတော့ဖွဲ့စည်းခဲ့ရလည်းဖြစ်ပါတယ်ရှင်။